ဟုတ်ကဲ့မလာနေပြီမလာနေပြီဓာတ်နေကနာရောက်ခဏလေးရက်ဩလူဖြစ်အေးလေ ဘာဖြစ်နေရလဲ ဟယ်လိုကြာတော့ဒီဘောလုံးကလည်းဖန်သမားရဲ့ ဘာလဲဗျာ မဖတ်မလို့လေဘလို့ဖြစ်နေရှုပ်တာလေ အမကျွန်တော်အရင်ဝင်လာတိုက်တယ် နင်ကဘာမှခံပြောနေစရာမလိုဘူးလေ ဒီကိုပဲပြန်ခတ်နေရတယ်ဗျာကျွန်တော်နဲ့ပါဆိုင်လို့ နင်တော်တော်အတင့်ရဲပါလားငါလို့ယာဒူးမျိုးရအောင်ဘလောက်စူးစားရလဲနင်သိလားဟဲ့အဲ့လောက်ဖြစ်သေးတယ် အမဒါကျွန်တော်ကမဟုတ်ဘူးဗျာ ဟဲ့မဘောလုံးလေဟဲ့မဘောလုံးလေဘာလို့ခေါ်လိုက်တာလဲလှမ်းနေ ဟုတ်တယ်လှမ်းလို့ဖောက်လိုက်တာဟိုကလေပြီးတော့လေဒါလေလှမ်းလို့ဘောလုံးနေအဲ့ဒါအမဘောလုံးနေမဟုတ်ဘူးလှမ်းလို့ဘောလုံးနေ ဆိုအမဘောလုံးနေအောင် အမဘောလုံးတွေကဟိုလှမ်းလို့ဒါကလေလှမ်းလို့ရဲ့ anniversary အတွက်ပေးတာအဲ့လှမ်းလို့ကစိတ်ဆိုးပြီးဖောက်လိုက်တာ လှမ်းနေစီမှာချစ်သူရှိတယ်လို့မမလာထားမှကြားဘူးတနေ့လုံးမမလာဒီမှာလှုပ်ခဲ့တာလေနှစ်ပတ်ခွင့်ယူလိုက်တာချစ်သူတွေကရလာတယ်ပေါ့ ဟုတ်တယ်အဲ့မှာ10ရက်အတွင်းမှာလေအဲ့ဒါအခု10ရက် anniversary ဆိုပြီးတော့ပေးတာအဲ့လှမ်းလို့ဖောက်လိုက်နေတာဟာ အဲ့လိုချစ်သူနဲ့မိတ်ဆက်ပေးအောင်မမလာ ဒီမလေးဒါလှမ်းလို့ရဲ့ချစ်သူဒါလှမ်းလို့ရဲ့ချစ်သူဟုတ်တယ်သူပေးထားတာ မဖက်လီမလာသေးဘူးနဲ့တူတယ်နော် မဘယ်မှာလဲလှမ်းလို့ပေးမယ်လေ ဟောအမပွဲတော်လှမ်းတော့မသိတာဘူး လှမ်းလို့ကမရဲ့ပြီးပဲဟာလို့ပြရောက်မှာပေါ့နောက်အခုတော့မှနိုင်မယ်နော်မဆောဆောဖောက်သွားတဲ့ဘောလုံးတောင်းဝင်ပြီဟုတ်ပြီလားဗာဘောလုံးပို့ဒီမှာရှင်းအတွက်ဒီလီကနှစ်ဆပေးထားရော့ ကျွန်တော်မလုပ်ပေးနိုင်ဘူးဗျာကျွန်တော်မှအရေးကြီးကိစ္စရှိသွားပြီကျေးဇူးပါဗျာ မသမီးလည်းအရှုံးချန်ရဲ့ကျေးဇူးနော်ခဏနေအောင်ဒီမှာကျမကလေးကိုသမီးကျွေးချလိုက်မယ်ရော့ ခမည်းဗျာ 啱啦，သူမေးသားစားမစားတော့မသိဘူးငါတော့ကျွေးလိုက်ပြီ ဟုတ် လေးလေးကချစ်စရာလေးတော့ဘသူကလေးလေးလဲ ဟိုကျမရဲ့လေကောင်လေးရဲ့သမီးလေး तू က single father တလုံးကလေးမချစ်တတ်တဲ့လူကအခုတော့ချစ်တတ်နေတယ်သမီးလေးနာမည်ဘယ်လိုခေါ်လဲ နာမည်ဘယ်လိုခေါ်လဲပြောလိုက်လေပြောလိုက်နာမည်ပြောလိုက်လေ သမီးနာမည်ကရွှန်းရွှန်းပါဘာလဲဗျာမကျေနပ်သေးဘူးလားခမည်းလို့အတ္တကြီးရဲ့မိန်းမလူတကာကိုပတ်စံနဲ့ပေါက်ပြီးစော်ကားတက်တဲ့မိန်းမကျုပ်တို့သားဖောက်ကိုအတုံးချလို့မဝသေးဘူးလားမသွားပြီ ဒီပါတောင်းနေပါတယ်ကျမလည်းအဖေတခုသမီးတခုပေါ်ရပါပဲကျမအမေဆိုမှမခဲ့ဘူးကျမအဖေကကျမကိုရန်စီကန်ချက်တယ်ကျမလူညမှုဆိုတာမမြင်ဘူးကျင်နာမှုဆိုတာမရခဲ့ဘူးအားကြောင့်ကျမအလုပ်ပဲဖိလုပ်ခဲ့တာအဲ့တော့ကျမကိုကျေးဇူးဆက်ခွင့်လေးတော့ပေးပါအထူးသဖြင့်ကျမသမီးလေးကိုကျေးဇူးဆက်ပါစေတော့ခဏလေးဆောင်ဟိုမှာတထင်းမှာဘလုံးဖောက်တော့မယ်တွားကြည့်ရအောင်နော်သမီးလေးပြောအောင်နော်တွားကြခဲ့လား ဟုတ်ကြောင်ဘာဖောက်လဲ ကဲတော့ဝင်းသစီရဲ့စီးကိုရန်ပြီးတော့မှာတတလေးဝင်းမလားမီးလေးဝင်းမလားဆိုတာသိရအောင်ဘလုံးလေးဖောက်မယ်နော် Gender Swimming ready
ဒီမှာသမီးရုပ်ပေးဖို့မေဝါ ရုပ်ဘာသာလို့ ဟုတ် မမလာသူမြန်မြန်ခဏလာလာခဲ့ပါဦးတဲ့ အော်ဟုတ်ကဲ့ဟုတ်ရှင်ဘာအောင်စားသေးမလား မစားဘူး ဒီမှာခဏထိုင်စားလိုက်နော်အမေသားစားလား စားပါရဲ့ ဟုတ်ဒီမှာကျမတို့စိတ်ဝင်ထုတ်တာ9မျိုးရှိတယ်နော်ကြိုက်တာဖောက်စားလိုက်အမနာနဲ့ခဏထိုင်စားနော်ပြန်လာခဲ့မယ် ကောင်းပါပြီ ခုနေကဒီမှာဘာလာလောက်တာ ဟာကျုပ်ကိစ္စနဲ့ကျုပ်လာတာလေဗျာခင်ဗျားရဲ့ကျွန်တော်နဲ့တမျိုးတည်းနေနေရပဲတွေ့ချင်တယ်တွေ့မှာပေါ့လိုင်း ဒီမှာငါတမီးကိုတရောင်းလုံးကအပြုံးထင်ထားတာအော်လိုက်တာဒီမှာဒီငါနေကိုလေတမတ်လို့မတတ်မှတ်ထားဘူးသဘောပေါက် စိတ်မပူပါနဲ့ဗျာခင်ဗျားပါသာခင်ဗျားယာသူအစင်စစ်တက်အောင်လုပ် ကိုစီကိုရကိုတိအော်လိုက် အဲ့လိုလက်ထိုင်တာအမပြောစရာရှိတယ် ဟုတ် နှစ်ပတ်ခွင့်ယူသွားတာရီစားပါပါလာပြီမမလာရှင်မှာ3နှစ်လုံးလုံးလှုပ်လာတာဒီလို personality ကိစ္စတွေတခါမှမရှုပ်ခဲ့ဘူးတဲ့အတွက်ကြောင့်အမြဲတမ်းချစ်ချူနေခဲ့တာလေလှနေတော့ဘာဖြစ်ပါလားရုံးထီတောင်ပါလာပြီရီစားတော်ရိုးရိုးမို့ single father တဲ့လှနေရဲ့စိတ်ထားတွေကိုသဘောကျလို့မမလာလာစားတိုးပြေးလိုက်နော် တကယ်လားဟာလားဝါတော့လိုက်တာဟော တကူတော့လှနေကိုမမလာကိုညီတောင်းကျင်တယ် ဟာလား မမလာလေတက်ကြီးမအိမ်အောင်ကြတယ်တက်ကြီးမကိုဝင်ဆောင်ရတယ်စီးပွားရေးတွေလည်းကိုယ်တိုင်လုပ်ခဲ့တော့နူးညံ့မှုတွေမရှိခဲ့ဘူးညီမလေးအပြီးတော့လှမှုရဲ့မိသားစုရှိလာပြီးတော့အမမျိုးထုမှုလေးတွေလေ့လာခြင်းနဲ့လာလို့ရမလားအမ ဟာလာလို့ရပါဘောမမရဲ့အချိန်မရွေးပဲနော်လာနုရဲ့ boyfriend ရဲ့သူကလေးလေးရဲ့တိတ်တက်နေကြတာအဲ့လာလို့ရတယ်မဟုတ် ကျေးဇူးတင်တယ်နော် ဟုတ်ကဲ့ဝင်လာခဲ့ရင်မကြောက်နဲ့ကျမတို့ကဒါ studio flat ဆိုတော့ဒါလေးပဲရှိရတယ်ဟုတ်ခုံလေးကလေလာနုရဲ့နေတော့ပပီလက်ဆောင်ဝယ်ပေးထားတာမွေးနေ့လက်ဆောင်လေးအဲ့မှာပဲထားရင်ရောပပီနဲ့ဆော့ရဲကစားရဲပပီကပုံပြောပြတယ်ဒါသမီးလေးကိုလက်ဆောင်ပေးချင်တော့နော်အခန့်ပေးနော် ကြိုက်လားသမီး။အော်အဲ့တီတီကိုချစ်တယ်ပေါ့ဟုတ်လား။အော်ဟုတ်ကဲ့ပါ။အဲ့ဆိုလို့ရှိရင်တခုတောက်ဖို့သွားယူလိုက်အောင်မယ်ခဏလေးနော်။ဟုတ်ခဏလေးစား။အာမနာနဲ့နော်။ဟုတ်။ဒီတော့အိမ်ဝိုင်း။ရကနေပေါ်တင်လိုက်။ဒါနဲ့မောင်လေးရဲ့အိမ်မက်တရားပါပဲ ကျွန်တော်ရဲ့အိမ်မက်တရားတော့ဗျာကျွန်တော်သမီးလေးကိုနားပြန်ကြားစီချင်တယ်ဆရာဝန်တွေကလည်းကုလို့ရတယ်ပြောတယ်ဗျာ ။ အားကြောင့်ကျွန်တော်ပတ်စံစုရ ကိုလို့ရတယ်ဆိုလို့ရှိရင်တော့အရန်ကန်ကောင်းပါပဲ ဒါနဲ့အမအိမ်မက်တရား မရဲ့အိမ်မက်တရားပါလဲဆိုတဲ့အခါကျနိုင်ငံတကာပတ်ဖို့အမလေးအလုံးလုံးတဲ့ပတ်စံစုရရသမျှအားလုံးအမနိုင်ငံခြားသွားတာဘာလို့အမငယ်ငယ်တော့အရန်စင်းရဲခဲ့တဲ့အခါကျတော့လေပတ်စံဝဲမရှာချင်တာအားကြောင့်မို့လို့အမကျင်နာတတ်တဲ့မိန်းမတယောက်မဖြစ်ပဲလေနိုင်ငံတကာပတ်တဲ့မိန်းမတယောက်ဖြစ်နေတာအခုလည်းနှစ်ပတ်ခွင့်ယူပြီးတော့လိုက်ကုန်းဝိုင်း ကျွန်တော်ဖြင့်တစ်ခါမှခင်းမထွက်ဘူးဗျာ အဲ့ဆိုလို့ရှိရင်အမအဲ့နိုင်ငံခြားသားရဲ့ခီးအကြောင်းပြောပြမယ်ဒီထပ်ပုံလေးလည်းရှိရအခုပြောပြမယ်နော်အဲ့ဆိုရင်အခုရေချိုးလိုက်ပါလားဒီလိုပြမှန်းနေန
မောင်လေးမင်းသမီးလေးမျက်နှာနဲ့မလာလို့မမလာရစာပေးပေးထားတယ် ခမရဗျာခမရအကြံဒါအကုန်ပဲလားကျုပ်တို့အင်ခွာဒါကြောင့်ဟိုခမရမို့လို့ဗျာကျုပ်ကိုတည်းမကောက်ကျုပ်သမီးကိုပါတုံးချတယ်တော်တော်ကြောက်ဖို့ကောင်းတယ်မိမ မဟုတ်ဘူးခဏ လာနုမင်းမှန်ဖြေအဲ့ဒါမင်းစားမဟုတ်မလားမင်းဖောက်ခဲ့တာတဲ့ဘောလုံးတွေနဲ့ငါဘောလုံးတွေမင်းဘောလုံးတွေမှမဟုတ်တာ ကျမလင်းနေတာကျမညာခဲ့မိတာ ငါအောက်က CCTV တွေကအားလုံးကြည့်ပြီးသွားပြီအဲ့ကျိုကောင်မလေးကလည်းငါ့ကိုအားလုံးပြပြထားတယ်ရရအားလုံးမင်းရဲ့မောက်မာမှုတွေမင်းရဲ့အတ္တကြီးမှုတွေမင်းအားရရအားလုံးမင်းရှေ့တန်းနေတင်ခဲ့တယ်ကွာမင်းဘာတွေလုပ်ခဲ့တာလဲ လာနိုအရင်တပူအောင်ဆိုင်ရဲ့လာနိုဒါမဲ့သူတို့နဲ့တွေ့ပြီးနောက်ပိုင်းမှာလာနိုမြတ်တာတရားဆိုတာလည်းသိလာတယ်နူးညံ့မှုဆိုတာလည်းနားလည်လာတယ်ချစ်ချင်းတရားကိုလည်းခံစားလိုက်ရတယ်ကိုအဖြစ်ပြည့်ရဲ့အနေနဲ့လာနိုလောက်ထွက်ပြရစေလာနိုရမယ် bonus ကိုတော့လာနိုတွဲပေးပါ ဩအမလွှဲပေးလိုက်တဲ့ပတ်စံရော ဟာအဲ့ပြန်လာမပေးနဲ့နော်အမမောင်လေးတို့ကိုလေငွေနဲ့ပေါက်လိုက်တာလည်းမဟုတ်ဘူးငွေနဲ့ဝယ်လိုက်တာလည်းမဟုတ်ဘူးဒီကျေးဇူးတရားကိုတည်တတ်တဲ့အနေနဲ့ရတဲ့ bonus လေးတွေကိုလွှဲပေးလိုက်တာပါပြန်ပေးစရာမလိုရှင် ကျွန်တော်အထဲဝင်လို့ရမှာ ရရဝင်လေ ဗျာ မမထက်ခါတောင်းမှန်ပါတယ်နော် ရလိုက်ပါတော့ဗျာကျွန်တော်အဲ့တောင်းမှန်စကားကြီးမကြားချင်တော့ မမကိုရစိတ်နာသွားပြီလားမမလေးမြတ်တာတရားဆိုတာဟုတ်လေမောင်လေးတို့သားဖားနေတွေ့တော့မှနားလည်လာတာ အန်တီလာနု အမလေးလိမ်မလိုက်တာ သူအန်တီလောက်ခေါ်လိုက်တာလား ဟုတ်တယ်အမလွှဲပေးလိုက်တဲ့ပတ်စံနဲ့ကျွန်တော်စုထားတဲ့ပတ်စံနဲ့ပေါင်းပြီးတော့သူ့ကူပေးလိုက်တာလေအခုတော်တော်လုံးကြားနေရပြီနော် ဝမ်းသာလိုက်တာအလူတကားအလူတန်းမှာလေဒီလူကအမျက်ဆုံးပဲသိလား ဟုတ်တယ်ဗျကျွန်တော်လည်းအမကိုကျေးဇူးတင်ကြောင်းလာပြောတာအခုကျွန်တော်ပြန်လိုက်ပါအောင်မယ်နော် ခဏလေးနေပါဦးဟိုလေအမကဘာပတ်တဲ့အကြောင်းနေလေအဲမောင်လေးကိုပြီးအောင်မပြောပြဘူးဆက်နာထောင်ချင်နေတာ